စေတော့ဘူးပြင်ဆင်ခြင်းပိုင်းတစ်မနာတော့ရောက်လာပဲမလေးချွေအောင်မယ်ထားမှာပြင်းလိုက်တာကြီးတနေ့ထားနေရရဲ့นี่เลยဖွင့်အောင်မယ်ငါဒီမနေ့ကနည်းနည်းပြေမကောင်းတာပဲငါမနေ့ကမိတ်ကပ်တင်ဖြတ်တာတော့ပဲဒီနေ့ဖြတ်အောင်မယ် max လေးနဲ့ပေါ့တနေ့မိတ်ကပ်ဖြတ်လို့ရတယ်မွေးပါဦးမိကကဖြတ်ပြီးဆိုနည်းနည်းလေးတူနာလေးလိမ့်လိုက်မယ်ဟာပြီးနော်မိကပါလေးလိမ့်လိုက်ပါဦးမယ်တော့ဘိုင်ပုံမှန်တိုင်းပဲလိမ့်လိုက်ပါတော့မယ်ခါလိုက်နဲ့ဒီလိုလိမ့်နေကြပါပဲလေโอเคOkay, နှခမ်းလေးစုလိုက်မယ်ဒီနေ့ဒီနွေးတဲ့လေးဝယ်မယ်ပြီးတော့အဲ့ဟာနဲ့လိုက်မယ်အင်းကြီးလေးဒါလေးဝယ်မယ်ပြီးရင်ကအဲ့အင်းကြီးနဲ့လိုက်မယ်စကတ်လေးဝယ်မယ်ဒီဟာလေးဟာကောင်းတော့ပဲအပြီးရရင်ကတောင်းရမယ်လေပြီးရင်စီ